73 ဆီအရောင်းဆိုင်တွေကစီအမျိုးအစားအလိုက်လက်ကျန်အခြေအနေတွေရောင်းချတဲ့ဈေးနှုန်းတွေကိုကြီးစုစစ်ဆေးနိုင်မဲ့ software application တစ်ခုကိုရေးဆွဲနေတယ်လို့ကုန်သွယ်မှုနဲ့ကုန်စည်စစ်ဆေးမှုများမှန်ကန်မြန်ဆန်စေရေးဗဟိုကော်မတီဥက္ကဋ္ဌဗိုလ်ချုပ်ကြီးမြတ်ထုံးဦးကပြောကြားလာပါတယ်နိစရာ73စီအယောင်းဆိုင်မှာလိုအပ်တဲ့အမျိုးအစားကိုလိုအပ်တဲ့အတိုင်းအလွယ်တကူဝယ်ယူနိုင်ဖို့မိမိရောက်ရှိတဲ့နေရာမှမိုင်30အတွင်းကအယောင်းဆိုင်တွေကိုအလွယ်တကူရှာဖွေနိုင်ပြီးအသင့်ဝယ်ယူနိုင်မယ်လို့ဆိုပါတယ်ယခုလမှစပြီးနေပြည်တော်ကောင်စီနယ်မြေအတွင်းက73စီအယောင်းဆိုင်108ဆိုင်မှာအစာပြုစမ်းသပ်ကာလပိုင်လော့ project အဖြစ်စမ်းသပ်ဆောင်ရွက်သွားဖို့ရှိပါတယ်လက်ရှိမှာလေယာထုတ်ကုန်တွေဖြစ်တဲ့ဆန်စကွဲပဲမျိုးစုံနဲ့ပြောင်းတင်ပုံမှုကနေရရှိတဲ့ပို့ကုန်ရငွေနဲ့73စီနဲ့စား3စီတင်သွင်းခြင်းတို့ကိုဆောင်ရွက်ခွင့်ပြုထားပါတယ်ပုဂ္ဂလိကစက်မှုကဏ္ဍစိုက်ပျိုးမှုမြေကဏ္ဍဝန်ဆောင်မှုလုပ်ငန်းများစေယုံစာတင်ကန်စာတင်ကျောင်းနဲ့ဟိုတယ်လုပ်ငန်းများအစိုးရတင်တာလုပ်ငန်းတွေနဲ့ကြံလုပ်ငန်းတွေမှာလိုအပ်တဲ့73စီကိုလွတ်လပ်စွာတင်သွင်းနိုင်ရေးစီမံဆောင်ရွက်ပေးထားတယ်လို့ဗဟိုကော်မတီဥက္ကဋ္ဌကပြောပါတယ်73စီးတွေကိုတရားမဝင်ရောင်းချမှုမရှိစေရေးအလေးထားကြမ်းတ်ဆောင်ရွက်လျက်ရှိပြီး2023ဒီဇင်ဘာမှ2024ဇန်နဝါရီလအတွင်း73စီး 383.2 တန်မှ 2.2 တန်တန်ဖို့အနေနဲ့ကျပ် 914.2 တန်မှ 1.1 တန်တန်ဖို့ဖန်ဆီးရမိခဲ့ကြောင်းပါခင်ဗျာ